ဒီမှာဒေသနာပေါ်ပြမြန်မာ news ကနေ့စဉ်သတင်းစတင်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ကိုစောပါကျွန်တော်တို့ရဲ့သတင်းဌာနကနေပြည်တွင်းနဲ့နိုင်ငံတကာနောက်ဆုံးရသတင်းတွေကိုနေ့စဉ်ည9:00နာရီချိန်တိုင်းမှာ radio ရုပ်သံတွေနဲ့ YouTube Facebook နဲ့ SoundCloud တို့မှာတဆင့်ပြည့်တဲ့စီတိုက်ရိုက်တင်ဆက်ပေးနေတာဖြစ်ပါတယ်ရှေးဥစွာသတင်းအချင်းချုပ်တွေကိုတင်ဆက်ပေးပါမယ်ပထမဆုံးသတင်းဖြစ်ပသိမ်မြို့မှာစစ်ဆိုးရရဲ့ရက်တရစီမံကိန်းကြောင့်လမ်းမစည်းသားတွေခက်ခဲကြုံတွေ့နေရပြီးမြို့တွင်းရည်ရည်ရှမ်းမှုပြဿနာကိုတော့ဖြေရှင်းနိုင်ခြင်းမရှိသေးပါဘူးဆက်လက်ပြီးမန္တလေး PDF အထူးလှုပ်ရှားတပ်မကတိုက်ပွဲဝင်ကိုလက်အင်ကဆွန့်လွတ်ခဲ့ရတဲ့ရဲဘော်124ဦးကိုဂုဏ်ပြုချင်းမြစ်တဲ့ခမ်းနားကျင်းပခဲ့ပါတယ်။ဒီမျိုးမှာအာဏာသိမ်းစစ်ကောင်ဆောင်ဖော်လှောင်ပြောင်ထားတဲ့တခြင်းကို Facebook ပေါ်မျှဝေခဲ့လို့အမျိုးသားတဦးပုံမှန်95ကကြီးနဲ့ဖန်စီမှုဖွင့်ခံခဲ့ရပါတယ်။ရန်ကုန်မြို့မှာအမေရိကန်တာတမန်တဦးတေဆုံးဖြစ်စဉ်နဲ့ပတ်သက်လို့ထိုင်းနိုင်ငံမျိုးသမီးတဦးကိုဖန်စီထိတ်သိမ်းထားပါတယ်။နိုင်ငံတကာသတင်းတွေနဲ့ထိုင်းနိုင်ငံမဲဆောက်နဲ့ရနောင်းမြို့တွေမှာတရားဝင်ဈေးရောက်မှုနဲ့ခိုးယူမှုတွေကြောင့်မြန်မာနိုင်ငံသား15ဦးဖမ်းဆီးခံရပါတယ်။အခုသတင်းအကြောင်းအရာတွေကိုပြည်စုံစွာဆက်လက်တင်ဆက်ပေးသွားပါမယ်ခင်ဗျာ။အေရဝတိုင်းပသိမ်မြို့မှာအာနာသစ်စစ်စုရဲ့ရက်တရစီမံချက်အဖြစ်မြို့ပေါ်လမ်းမကြီးဘေးကရေမြောင်းတွေအပြင်လမ်းမဲဈေးသက်တွေကိုပါဖယ်ရှားရှင်းလင်းနေပေမဲ့လက်တွေ့မှာတော့အခြေခံလူတစားဈေးသွယ်တွေနဲ့ပဲအခက်အခဲကြုံတွေ့နေရပါတယ်။ပသိမ်မြို့စီအိုစုတိုင်းဝီကြီးချုပ်အေးကျော်ရဲ့ရက်တရစီမံချက်အတွင်းလမ်းအလှစင်တာနဲ့တန်ရှင်းလောက်တာတွေကိုလူမှုကွန်ရက်မှာဝါဒဖြန့်နေပေမဲ့မိုးတီးတန်စွာရွာသွန်းချိန်မှာစေပင်ရုပ်ရှိအပါဝင်မြို့လေးလမ်းမတွေမှာရေကြီးရေရှမ်းနေစမ်းမို့အပေါ်ယံပြယုံတက်တက်ပဲလို့ဒေသခံတွေကဝေဖန်နေကြပါတယ်။ဒါပြင်ဒီနေ့ဇွန်လ17ရက်နေ့ကစပြီးဘူတာဆေးမနက်ခင်းဈေးဘေးကမဟာစတိလမ်းမပေါ်နဲ့ယထာတန်လန်းဘေးမှာအတန်းကားအယောင်ချနေတဲ့ယာယီဈေးတိုင်ခန်းတွေကိုအပိတိုင်ဖျက်သိမ်းခိုင်းတာသလိုအေယာဈေးပြင်ဘက်ကဈေးသက်တွေကိုလည်းမနေ့4တိုင်ကနေ6တိုင်ထိ2နိုင်ကြာသာအချိန်ကတ်တက်ပြီးရောင်းချဖို့စီပင်ကလိုက်လံကြေညာထားတာပါ။အခုလိုရုပ်တက်ဖြတ်သိမ်းခိုင်းပြီးအချိန်ကတ်တာကြောင့်ဈေးသက်တွေကတနာခံတင်ပြပေမဲ့စီပီလူကြီးကိုယ်တိုင်ဗီဒီယိုဓာတ်ပုံတွေရိုက်ပြီးလိုက်လံရှင်းလင်းခိုင်းနေတာဖြစ်လို့အောက်ခြေဝန်ထမ်းတွေနဲ့ဘာမှကူညီပေးလို့မရဘူးလို့ဈေးသည်တွေကပြောဆိုထားပါတယ်။ပြည်သူ့ကာကွယ်တပ်မတော်မန္တလေးအထူးလှုပ်ရှားတပ်မဟာစတင်တည်ထောင်ခြင်းကစပြီးတောင်လဲတောင်ဝင်တွေကိုထပ်ဆောင်ခဲ့ရမှာတိုက်ပွဲဝင်ရင်မိမိတို့ရဲ့ကိုယ်လက်အင်္ဂါတွေကိုဆွတ်လွတ်ပေးဆက်ခဲ့ကြတဲ့ရဲဘော်တွေကိုဂုဏ်ပြုချင်းမြင့်တဲ့ခမ်းနားတစ်ရပ်ကိုပြီးခဲ့တဲ့ဇွန်လ6ရက်နေ့ကပထမဆုံးအကြိမ်ဖြစ်ကျင်းပခဲ့ပါတယ်။အဆိုပါခမ်းနားထံကိုမြို့သားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနကပေးပို့လာတဲ့ဂုဏ်ပြုတန်ဝန်လာကိုဖတ်ကြားတာတာဝန်ရှိသူတွေကမှာစကားပြောကြတာနဲ့ဂုဏ်ပြုမှတ်တမ်းလာနဲ့ချင်းမြင့်ငွေတွေပေးရတာတွေကိုဆောင်ရွက်ခဲ့ကြပါတယ်။9နှစ်တာတော်လိုင်းခီးချမ်းကာလအတွင်းဆီယနာရှင်စနစ်ဆိုးအမြင့်ပြတ်ချိန်မိုးရေးအတွက်ကိုလက်အင်္ဂါစိတ်ပိုင်းတွေကိုပေးဆက်ဆွလွန်ခဲ့ကြတဲ့မိမိတို့တပ်မမှအရာရှိရဲဘော်စုစုပေါင်း124ဦးနဲ့ညီနောင်တော်လိုင်းတပ်ဖွဲ့တည်တည်ကရဲဘော်တွေရဲ့ဆွလွန်ဆွဆောင်မှုကိုပြည်သူလူထုကအစင်းမြဲလေးမြတ်စွာဂုဏ်ပြုမှတ်တမ်းတင်နေမှာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ခိုးတဲ့နောက်ချမ်းပြည်မြို့မှာအာဏာသိမ်းစစ်အုပ်စုခေါင်းဆောင်မြောက်နိုင်ကိုတင်စားရေးဖွဲ့ထားတဲ့လောက်အောက်ကကုမှုတရာခေါ်ငွေလာမကြီးချင်းကိုလူမှုကွန်ရက်ပေါ်မှာမျှဝေရှင်းခဲ့တဲ့အတွက်မြို့သားတူဖန်စီမှုဖွင့်ခံရပါတယ်။ဖန်စီခံရသူမှာပြည်မို့ခေတ္တရာမြို့သစ်မှာနေထိုင်တဲ့အသက်40ဝန်းကျင်ရှိကုမျိုးအောင်ဖြစ်ပြီးဇွန်လ3ရက်နေ့ည7:00နာရီခန့်ကအာဏာသိမ်းစစ်အုပ်စုတပ်တွေကအစစ်စစ်မဲ့လို့အကြောင်းပြကာသူတင်ထားတဲ့ post က screen shot တွေပြပြီးဝင်ရောက်ဖန်ဆီးသွားတာဖြစ်ပါတယ်။လက်တလုံးမှာတော့သူ့ကိုအမှတ်နဲ့ yes scan မှာထိတ်သိမ်းထားပြီးပုံမှန်95ကကြီးနဲ့မှုဖွင့်ထားပါတယ်။အလားတူဆိုပါတချင်းကိုလှောင်ပြောင်မှတ်ချက်ရေးမှုနဲ့ရှမ်းပြည်နယ်တောင်ကြီးမြို့မှာလည်းမတ်ခိခိုင်ချော်ခေါ်နန်းဧကတိကျော်ကိုဇွန်လ6ရက်နေ့ကဖမ်းဆီးခဲ့တယ်လို့ပဲခူးမြို့မှာလည်းအသက်68နှစ်အရွယ်ဒေါ်ကျင်စိုးကိုတောင်လိုင်းတတိတွေရှဲတယ်လို့ဆိုပြီးဖမ်းဆီးကမှုဖွင့်ထားပါတယ်။နိုင်ငံတကာသတင်းတွေအနေနဲ့မြန်မာနိုင်ငံရဲ့အကြီးဆုံးမြို့ဖြစ်တဲ့ရန်ကုန်မြို့မှာအမေရိကန်တပ်တမန်ဦးသိမ်းဆုံးတယ်ကိုတွေ့ရှိရကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနက AB သတင်းဌာနကိုပြောကြားလိုက်ပါတယ်။ရန်ကုန်မြို့အမေရိကန်တပ်ရုံးမှာတာဝန်ကျနေတဲ့အမေရိကန်ဆိုရဝန်ထမ်းတဦးသိမ်းဆုံးသွားတာမှန်ကန်ကြောင်းဝါရှင်တန်နိုင်ငံသားရေးဝန်ကြီးဌာနကတည်ပြုခဲ့ပေမဲ့အသေးစိတ်ချက်လက်တွေကိုတော့ထုတ်ပြန်ခြင်းမရှိပါဘူး။တာတမန်တိုင်ဝမ်ရဲ့ပြောကြားချက်အရအဆိုပါအမေရိကန်တာတမန်ဟာလွန်ခဲ့တဲ့နှစ်ပတ်ခန့်ကအမေရိကန်တပ်ရုံးနဲ့တမိုင်ခန့်အကွာမှာရှိတဲ့ Sakura Residence Hotel မှာတည်ဆုံနေတာကိုတွေ့ရှိခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့စေစုလောက်ခံရဲတပ်ဖွဲ့ကဒီဖြစ်စဉ်ကိုလူသတ်မှုဖြစ်နိုင်ခြေဖြစ်သတ်မှတ်ပြီးစုံစမ်းစစ်ဆေးနေကအမှုနဲ့ဆက်ဆက်ပြီးထိုင်းမျိုးသမီးတဦးကိုဖမ်းဆီးထိန်းသိမ်းထားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီး Sakura Hotel Manager အပြင်တပ်ဆိုင်ရာနယ်မြေကန်စေစုရဲ့ရဲတပ်ဖွဲ့ဝင်တွေကလည်းဒေသတွေရဲ့မေးမြန်းမှုကိုတစုံတရာဖြေကြားဖို့ညှဉ်းဆန်ခဲ့ကြပါတယ်။တစ်ချိန်တည်းမှာပဲရန်ကုန်မြို့ထိုင်းတန်ရုံနဲ့ထိုင်းနိုင်ငံသားရေးဝန်ကြီးဌာနကလည်းဖမ်းဆီးခံထားရတဲ့တန်တရားရှိသူအမျိုးသမီးအတွက်တန်တမန်ဆိုင်ရာအကူအညီပံ့ပိုးမှုတွေပေးမပေးဆိုတာကိုထုတ်ဖော်ပြောဆိုခြင်းမရှိသေးပါဘူး။မီဒီယာနဲ့နိုင်ငံတကာတန်တမန်ရေးရာစောင့်ကြည့်လေ့လာသူတွေကတော့ဒီဖြစ်ဟာလက်ရှိမြန်မာနိုင်ငံအတွင်းမှာစစ်ကောင်စီရဲ့အောက်ခြေလုံခြုံရေးနဲ့တရားဥပဒေစိုးမိုးမှု
လုံးဝယိုရင်းလာတာကိုမိမောင်းထိုးပြနေတယ်လို့သုံးသပ်ကြပါတယ်။ဒါပြင်သတင်းအချက်အလက်တွေကိုစစ်စုဘက်ကအမြဲတမ်းဖုံးကွယ်လေးရှိတာကြောင့်နိုင်ငံတကာတပ်မတော်တို့တိတ်ဆုံးမှုလို့ရည်ကြီးတဲ့အမှုမျိုးမှာတော့ပွင့်လင်းမြင်သာမှုမရှိဘဲသတင်းမှောင်ချထားဖို့စ조사နေတာဖြစ်တယ်လို့ဝေဖန်ထောက်ပြနေကြပါတယ်။ထိုင်းနိုင်ငံတက်စ်ကိုင်းမဲဆောက်မြို့မှာရှိတဲ့မဲဆောက်ဈေးကြီးအတွင်းထိုင်းအာဏာပိုင်တွေကနိုင်ငံသားတွေလောက်ကန်ဝေမရှိတဲ့တားမြစ်လုပ်ငန်းတွေဖြစ်တဲ့ဈေးရောက်ချခြင်းရှိမရှိရှောင်းတခင်ဝေရောက်စစ်စင်ရမှာမြန်မာနိုင်ငံသား10ဦးဖမ်းဆီးခံခဲ့ရပြီးမဲဆောက်မြို့မှာရဲစခန်းကိုလှည့်ပြောင်းထားပါတယ်။အလားတူထိုင်းနိုင်ငံတောင်ပိုင်းရတောင်းခရိုင်တွင်းကိုရေလမ်းကြောင်းကနေတရားဝင်ထောက်ထားမရှိဘဲခိုးဝင်လာတဲ့မြန်မာမျိုးသမီး4ဦးနဲ့မျိုးသား2ဦးစုစုပေါင်း5ဦးကိုထိုင်းရဲတပ်ဖွဲ့ကဇွန်လ10ရက်နေ့နဲ့9ရက်နေ့တွေမှာ2ရက်ဆက်တိုက်ဖမ်းဆီးခဲ့ပါတယ်။လက်တလုံးမှာတော့ဖမ်းဆီးခံရတဲ့အထောက်အထားမဲ့မြန်မာနိုင်ငံသားတွေအားလုံးကိုထိုင်းနိုင်ငံဥပဒေအရတရားဝင်ဝေရောက်မှုနဲ့ရေးယူဖို့မူလနေရက်ဒေစီပြန်လည်ပို့ဆောင်ဖို့တပ်ဆိုင်ရာရဲစခန်းတွေမှာအရေးယူဆောင်ရွက်နေမှုတွေရှိနေပါတယ်။ဒါကတော့လူလူမှာသတင်းဌာန Public Myanmar News ကနေနေ့စဉ်တင်ဆက်ပေးနေတဲ့သတင်းစစ်တင်ပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့နောက်ဆုံးရသတင်းတွေကိုချိန်နဲ့တပိသိရှိနိုင်ဖို့အတွက် YouTube မှာ Subscribe လုပ်ထားနိုင်သလို Facebook နဲ့ SoundCloud တို့မှာလည်း Follow လုပ်ထားပေးကြဖို့တိုက်တွန်းချင်ပါတယ်ခင်ဗျာ။နားဆင်ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတူတင်ရှိပါတယ်။နောက်နေ့သတင်းအစီအစဉ်မှာပြန်လည်ဆုံနေကြပါမယ်။ကြည့်ရှုနားဆင်အားလုံးကိုစင်တပြကျမ်းမှာချမ်းသာကြပါစေခင်ဗျာ။